Alonso Diacheke, Durasebia Namada Bemasake, Ma, those had the bone Aya Semiena. Ananda Sachavala Najia, Ananda, that the waterway. Bianca, they guinea jazebo, Siaka, they guinea jazebo. The Lord say, why each and jazebo, Alomida, that day, Polo Jaya. Bida both are by Kalidri. But you know, so better Naga like Bida, the Kazi, Ninya Salaja. Bida Kama Dongazi, the Bianete, Bida Boya, me. Go say Napia. Beyangwa Chanda Javase Midana Love Gozito Swimbyong Javase Midayandu Dadamu Abu Gembase Medaye san Gozi pian Echan Javase Khandi iyam Dodama Don la naim base Khandi nalau Asendau Shwimbyong Javase Dome daswan Gabaluan Nyen chan Javase
Metta nida karala ke tama badu dukhan karo Metta didala rantihi dukhan du buddhi dabasa Loke tattva alili khomi bola lokata kava dwenai Metta nida karo metta ilu pwe phu pa wen we la minyi thi Tama tattva tatwe imya se bho ataye shunga kaumon swa Dukhan kara tu le wanda nga le shin pyau nalong sai wan lang la yakhu chanda ko pyu lye Badu yang le kin we pe le makha e ya bo shumya ataye thomba ba se tati Metta tidala rantihi metta pwe lya eda santi ayang waro phit Metta tidala rantihi metta pwe lya eda santi ayang wado thi Phuthi ta bong bong luan thong mwan mala thi twe akaung tha Basa kapa khipwe pye pye nai di ne mya swa tattva do thi Dukhandu kosai eka biyan kwa yue Wanda dakwa chanda jabase kaundadi Tadon 380 ခုနှစ်တော်သလင်းလဇန်13ရက်ညကြကာလ8နာရီချိန်ကစတင်လို့မန္တလေးမြို့18လမ်းရွှေပြည်တိုက်အတွင်းမှာတည်ရှိတဲ့ရွှေပြည်အဋိဌာန်အောင်ဆုတောင်းမြင့်စေတီတော်မြတ်ကြီးကိုလူတန်းမိနဂပြန်သာသနာ့ဗိမာန်တော်ကြီးပြည်စည်းအောင်မြင်ခြင်းအထိမ်းအမှတ်နဲ့ဆင်ကျင်းပသောသီရကုဓမ္မသဘင်ကိုယခုကမေတ္တာသီလမေတ္တာပရဏာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အခက်ရောက်ရှိလာကြကုန်သောတရားချစ်ခင်သူတော်စင်ပရိသတ်ပေါင်းတို့နှင့်တကွ30ဘုံအရ10မျက်နှာအနန္တစัจ java လာ၌ရှိကြသောအနန္တသတ္တဝါတွေဘေးအခတ်သိကင်းငြိမ်းကြပါစေဆေယအခတ်သိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်ဖွင့်လှစ်ပြီးလို့ဘုန်းကြီးတို့ကြီးညာတဲ့အချိန်ကဘုန်းကြီးတို့နိုင်မှာ7နာရီနဲ့10မိနစ်ဖြစ်ပါနဂပြန်ဗိမာန်တော်ကြီးမြတ်စွာဘုရားအားလှူဒန်းတဲ့ကောင်းမှုပွဲဘုန်းကြီးတို့ပရိသတ်တွေအားလုံးကြည့်လိုက်တော့နော်ဘုန်းကြီးရဲ့မျက်လုံးထဲမှာတခါယောက်ျားနည်းနည်းပဲတွေ့တယ်ဘာဖြစ်လဲမသိဘူးဒကမတွေကြီးနော်ဘုန်းကြီးတို့တက်ပြီးအဲ့လိုဖြစ်သွားတခြားတက်ပြီးတွေလည်းဒီလိုပါပဲဘာပွဲကြည့်လိုက်မျိုးသမီးကြီးနော်အဲ့တော့မျိုးသမီးတွေအကြောင်းပဲပြောတာကောင်းတယ်မျိုးသားတွေအကြောင်းပြောစေခြင်းရဲ့အဲ့ဒီမျိုးသမီးတွေကိုနိုင်အောင်ခဲတဲ့ယောက်ျားတွေလာခဲ့ရခုတပါးယုံတစ်ခုလို့မျိုးသမီးကြီးအဲ့တော့ဘာပြောမလဲဆိုလို့ရှိရင်နော်မာတိကမာတာဘာပါလဲမာတိကမာတာပါဗျာအေးမာတိကာဆိုတာရွာကြီးတရွာသာဝတိနဲ့မဝေးဘူးကောသလတိုင်းမှာရှိတယ်ကောသလတိုင်းသာဝတိကျွန်းနဲ့မဝေးသောတနေရာဘယ်တရားလဲလို့တော့တို့ပဲပြောနိုင်ဘူးနော်ရွာကြီးနာမည်မာတိကာပြန်ဖတ်မာတိကဆိုတဲ့ဒီစလုံးဟာနော်ရေမြောင်းလို့လည်းအဓိပ္ပာယ်ရအဲ့ဒါဘုန်းကြီးထင်တယ်အဲ့ဒီရွာကြီးမှာတော့ရေပြောင်းတယ်အများကြီးရှိတယ်လို့ဒီလိုထင်ရတယ်ဒီနေ့ခေတ်လို့ပြောရင်တော့10မြောင်းနေပေါ့ဗာမြောင်းတယ်10မြောင်းနေပါဗျာဒါပေမဲ့10မြောင်းကလည်းတခါ
10 မြောင်းမရှိဘူး1မြောင်း2မြောင်းပဲရှိတယ်ခေါ်တာတော့10မြောင်းဟိုးကရပြည်တယ်မှာကရဘိုးကြီးတွေလည်းလှုပ်တယ်မိုးဦးကျတာဆိုတော့မိုးလေးကတစ်ဖြိုက်နဲ့ဖြိုက်ရွာပြီးတော့ဆက်မရွာလက်တွေတဲ့6တော့ကောက်ပင်လေးတွေဝါအဲ့ဒါကရဘိုးကြီးတွေတကကြီးတွေရေလေးတွေသွယ်ပြီးတော့ဖြစ်တယ်လို့လဲတဲ့ရေသွင်းဘိုးရုပ်ကြီးတွေခေတ္တုံးဘိုးရုပ်ကြီးတွေကရှောက်ပြီးတော့လဲတွေတဲ့ရှောက်ကြည့်ဖတ်တိမင်းကောက်ပင်တွေဝါနေဟုတ်တယ်ဘိုးကျောက်ရေဘာဖြစ်လို့ဝါလဲရေမရဘူးမိုးမရွာဘူးဆိုတော့အဲ့တော့ဘုရားကြီးကပြောတယ်ဖတ်တိက10မြောင်းကရေမလာဘူးလားကွာဒီလိုမေးတာဘာမြောင်းကျွန်တော်တို့စီမှာ10မြောင်းမရှိဘူးတဲ့1မြောင်းပဲရှိတော့တဲ့9မြောင်းပြောက်သွားပြီတဲ့ကရင်ဘုရားပြောတာနော်အေးအဲ့တော့မြောင်းတွေကပျောက်သွားတာပြောတာပါနော်ဘာဖြစ်လဲမြောင်းတွေပျောက်သွားတော့ရေမရ10မြောင်းကဘယ်နှမြောင်းကြာ1မြောင်းပဲကြာ9မြောင်းဘယ်ရောက်တော့မသိဒါဗတ္တိတို့ပြောအဲ့တော့မာတိကဆိုတာကတော့ခက်လို့ပြောရင်တော့10မြောင်းနေနဲ့ရှုပ်ချက်ခတ်နေတဲ့ရွာအဲ့ဒီရွာကအင်ဂျင်400-500လောက်ရှိလိမ့်မယ်လို့ထင်ရတယ်ရွာကသိမ့်စီလုံးညီညွတ်တရားလုံးစီလုံးညီညွတ်အောင်ဘသူခေါင်းဆောင်လဲလို့မေးရင်အဖွားကြီးတယောက်ခေါင်းဆောင်သူရဲ့ပင်ကိုနာမည်ကိုပိဋကမှာရှာမရဘူးဘုလို့လားဓမ္မယုံပွဲလားဖျားပွဲလားသံဃာဆွမ်းလောင်းပွဲလားဘာပွဲလို့မလဲလှုပ်ရှင်တဲ့ပွဲလို့ဘွားကြီးတယောက်တည်းခေါင်းဆောင်သူဆောင်ရတဲ့ဘာသာရေးပွဲသာသနာရေးပွဲလူမှုရေးပွဲကအကုန်လုံးစီကားတဲ့ခရီးရောက်တဲ့ပြည့်ပြောက်တဲ့အောင်မြင်တယ်ဩဇာညောင်းတဲ့လုပ်ငန်းကံကစိတ်ဆက်တဲ့အလေအလွင့်အပြောက်အဆုံးမရှိဘူးအဲဒါကြောင့်တရားလုံးကအာကိုရကြီးတဲ့သူ့ကိုအမေလို့ခေါ်ကြအဲ့ဒါနဲ့မာတိကရွာတရားလုံးကအမေခေါ်လို့ဟုတ်လားအဲ့ဒီဒကမကြီးကိုဘာခေါ်မလဲမာတိကမာတာပြောလိုက်လူမိုးရေးလည်းသူပဲဥဆောင်တယ်သားရေးလည်းသူပဲဥဆောင်တယ်နာရေးလည်းသူပဲဥဆောင်တယ်ဖျားပွဲကျောင်းပွဲအကုန်လုံးဥဆောင်တာဘယ်သူလဲခုငကပြန်တော့ဘယ်သူဥဆောင်လဲတို့မသိဘူးဟိုမှာတော့မာတိကမာတာပြောတခါချက်တော့လဲမာတိကမာတာလို့ဒကမကြီးတွေတွေ့ရပေမဲ့ပြာကြီးပြာရမာတာတွေလည်းတခါတွေ့ရသေးတယ်နော်အဲ့ဒါလေးအဲ့တိုင်းပဲထားပြာကြီးပြာရမာတာတွေလည်းတော်များဘုရားကတကယ်တရားလုံးရဲ့အမေမို့လို့ခေါ်မာတိကမာတာညစွာဘုရားသံဝဋ္ဌိဝါဆိုကြယဟန္တာပါ60မြတ်စွာဘုရားထံကမ္မဋ္ဌာန်းတောင်းကမ္မဋ္ဌာန်းပေးလိုက်တယ်သာဝတိမြို့နဲ့မဝေးသောတနေရာတောထဲကိုသွားကြမလို့ဆိုပြီးတော့ကိုတော်တွေသပိန်းနဲ့ထွက်လာတာသပိန်းသင်္ကန်းနဲ့ထွက်လာကြတာမာတိကရွာထဲကိုဖြတ်မာတိကမာတာဒကမကြီးကကိုတော်60ကိုတွေ့မေးတယ်အရှင်ဘုရားတို့ဘယ်သွားကြမလဲအဲ့တော့ကိုတော်ရှင်မြတ်တို့ကမိတ်တယ်လေဥပါတိကေတာယိကာမကြီးအဟံငါတို့မယံငါတို့တွေဟာယထာဖသုကဌာနချမ်းသာရာအယတ္တောယထာသဗ္ဗယဌာနသဗ္ဗယဖြစ်ရာအယတ္တောသမိတ်သာမသွားကြမယ်ဖသုကဌာနချမ်းသာရာအယတ်သွားမလို့
ဘယ်လိုအရာချမ်းသာလဲဆိုတော့နောက်စလုံးတစ်လုံးသူ့ဟာသူပြောထားတယ်သဗ္ဗယဌာနံဂမိတ္တာမဘာဌာနတဲ့သဗ္ဗယဌာနအလုံးပြောစမ်းသဗ္ဗယဆိုတာကစီလျော်တာလျှောက်ပတ်တာသင့်တဲ့နာညီညွတ်တာမြတ်တာဥဒုသဗ္ဗယရာဇီဥဒုမြတ်သောအရာအာဝါဒသဗ္ဗယနေရာထိုင်ခင်းမြတ်တဲ့အရာဘောဇနသဗ္ဗယဆွမ်းခဲပဲဘောဇဉ်မြတ်တဲ့လျှောက်ပတ်တယ်ဘယ်လောက်ရပါလဲနောက်တစ်ခုကပုဂ္ဂလသဗ္ဗယပါတယ်လေပုဂ္ဂိုလ်အချင်းချင်းညီညီညွတ်ညွတ်မြတ်မြတ်တတ်တာချစ်ချစ်ခင်ခင်ရှိတဲ့အရာယဟန်ယဟန်ချင်းလူလူချင်းတချို့ဘုန်းကြီးတွေကညီညွတ်တဲ့လူတွေကကွဲနေတချို့လူတွေညီညွတ်တဲ့ဘုန်းကြီးတွေကွဲနေအဲ့လိုနှစ်ဖက်ကွဲပြဲဖြစ်နေရင်ဒါပုဂ္ဂလသဗ္ဗယမဖြစ်ဘူးလို့ပြောလို့ရတယ်နော်ရွာလဲစီလုံးညီညွတ်တယ်အဲ့ဒီရွာနေတဲ့သံဃာတွေလည်းဘာဖြစ်လဲစီလုံးညီညွတ်တယ်ဆိုရင်ဒါကိုဘာခေါ်မလဲပုဂ္ဂလသဗ္ဗယအဲ့ဒါကြောင့်ဒကမကြီးရေတို့တွေသဗ္ဗယဖြစ်တဲ့အရာရှာတာတရားအထုတ်ကြမလို့အဲ့ဒါကိုယ်တော်ပါ60ကိုဆွန်လောင်းပြီးတော့ကိုယ်တော်တွေဆွတ်စားဖို့နေရာပေးဆွတ်ထိုက်စားနေကြအဲ့ဒီလိုတုန်းမှာမာတိကမာတာဒကမကြီးကရွာလူကြီးတွေခေါ်ပြီးတော့စီမံချက်တခါတည်းချလိုက်အဲ့ဒီကိုယ်တော်ပါ60လက်မလွတ်စေနဲ့တို့ရမှာဝါဆိုပါစေကောင်းလိုက်တာနော်ဘသူဥဆောင်မိမဥဆောင်နာတွေကသာသနာမှာအများကြီးရှိပုပ္ပယုံကျောင်းစောဝိသခာခေါင်းဆောင်တာနော်အေးအဲ့တော့မာတိကမာတကကိုရပါ60လက်မလို့စေနဲ့အဲ့ဒါတို့ပေးထားလိုက်မယ်တပါးတစ်ကြောင်းတော်ထဲမှာကျောင်းဆောက်ကြအာရွာလုံးချွတ်လူတွေကိုစုပြီးတော့ဝေပုံချပြီးတော့တရားလုံးဝေပုံချလိုက်တာဘယ်နှဥစ္စာလဲမသိဘူးเนาะကျောင်း60နေခြင်းပြီးဆောက်ကျောင်းပလမာတိကကာမေမာတိကရွာမှာဧကဝိဟာရေနဧကတိဝသေနေဝတရထဲနဲ့သာလေသတ္ထိဝိဟာရေကျောင်းအလုံးပေါင်း60တဲ့ကိုကာရာပေးသည်ဆောက်လို့စေခဲ့လေပြီကျောင်းပေါင်း60ပဲနှစ်ရက်ဆောက်တယ်တို့နဂပြန်ဓမ္မယုံကိုဘယ်နှရက်ဆောက်လဲမာတိခမရှိဘူးတနေ့ခွဲဆောက်ရတယ်တဲ့ဒကာကြီးပြောနော်ကျောင်း60တရက်သေးဆောက်အရှင်ဘုရားတို့သတင်းသုံးတော်မူကြပါသွားလန်းလာလန်းနေပါကျောင်း60ရဲ့အလဲကောင်းမှာအပတ်60စုဝေးဖို့ခေတ်လို့ပြောရင်အစည်းအဝေးလုပ်ဖို့ခုလိုဓမ္မယုံကလေးပါဆောက်လိုက်သေးတယ်ပြီးတော့မှမာတိကမာတကကိုတော်60ကိုကျောင်းအပ်ရှင်ဘုရားတို့ဘယ်မှမချကြပါနဲ့ဒီဝါတွင်ရှင်ဘုရားတို့ထံမှာပဲတပည့်တော်တို့သီလဆောက်တည်မယ်ဥပုသ်ဆောင်မယ်တရားနာမယ်ရှင်ဘုရားတို့ဆွမ်းကိုတပည့်တော်တို့တရားလုံးတာဝန်ယူတယ်ဘုန်းကြီး60ဘယ်အတာဝန်ယူသွားမာတိကမာတာကတာဝန်ယူသွားတယ်ရွှေပြည်ငကပြန်ကလည်းဓာမျိုးတာဝန်ယူပြီးတော့စွန့်နေပါလေလောင်းရမှာပေါ့အေးနော်ရှေးထုံးလေးတွေနော်ရှေးเสียကောင်းအဲ့ဒါကိုရရှင်မြတ်ဒီတပါးတကြောင်တရင်သောဘုရားတွေကလည်းပဲညကြတော့ဓမ္မယုံမှာစုဝေးပြီးတော့အချင်းချင်းကတိကဝတ်ထားတဲ့ရှင်ဘုရားတို့
မာတိကမာတာတေကမကြီးတဲ့မာတိကရွာကြီးသရတရားကောင်းလိုက်တာဗျာနေကြီးမီကျောင်း60ဆောက်တပည့်တော်တို့ပေးတယ်အဲ့ဒါကြောင့်တပည့်တော်တို့ဆွမ်းလည်းပြည့်စုံတယ်ကျောင်းလည်းပြည့်စုံတယ်ရေမိုးလည်းကောင်းတယ်ရာဇဝတ္ထုလည်းမြတ်တာတဲ့ဒီနေရာမြတ်စွာဘုရားသက်ထင်ရှားရှိတုံးမှတပည့်တော်တို့အရဟတဘုပေါင်းအောင်ကျင့်ကြပါစို့မထေရကြီးကတရားသဘောကိုဆွေးနွေးခြင်းမဟုတ်ပဲကျမ်းမာရေးပြည့်လို့စကားပြောခြင်းမဟုတ်ပဲနဲ့နှစ်ပါးတွဲပြီးတော့သုံးပါးတွဲပြီးတော့စကားမပြောနေကြစကားပြောမနေကြပါနဲ့အကြောင်းမရှိပဲနဲ့စကားမပြောနဲ့မို့တပတ်တစ်ကြောင်းနေဟောဒီမှာတပတ်ယုံမှာခေါင်းလောင်းရှိတယ်ကျမ်းမာရေးပြည့်ရင်ခေါင်းလောင်းသာခေါင်းလိုက်သိချားနဲ့အန္တရာယ်တွေ့ရင်လည်းခေါင်းလောင်းခေါင်းလိုက်ကျန်တဲ့အချိန်မှာမတွေ့ကြသတ္တံသတ္တရောပါယအာမဂတကကိဟာဝိယဝိဝတ္တဒွါရာအသမတောရှင်ဘုရားတို့သတ္တရောပါယအပေလေးဘုံတို့သည်အာမဂတကကိဟာဝိယတပည့်တော်တို့ရဲ့ကိုယ်ပိုင်အိမ်ကြီးတွေလိုပဲဝိဝတ္တဒွါရတကားတွေပွင့်နေကြတယ်ဘုရားသတိပေးတာနော်အပယ်လေးပုံငရဲတိရစ္ဆာန်ပိဋကသူရကဲတပည့်တော်ရဲ့ကိုယ်ပိုင်အိမ်ကြီးတွေလိုပဲအမြဲတမ်းတကားပွင့်နေတယ်ဘုရားကိုယ်အိမ်ဆိုတော့ကိုယ့်အတွက်အမြဲတမ်းတကားပွင့်တယ်မို့လားငရဲတိရစ္ဆာန်ပိဋကသူရကဲကလည်းပဲကိုယ်အိမ်အတိုင်းပဲဝิญဉ်တဲ့ချိန်ဝင်တကားအမြဲတမ်းပွင့်နေတယ်ကြိုက်တဲ့ချိန်သွားကြကိုယ်တော်ရဲ့ချင်းချင်းသတိပေးတာမကောင်းဘူးလားအာမကံငါတို့ရဲ့တက္ကကိယဝိယကိုယ်ပိုင်ကြီးတွေလိုပဲဝိပဒဒွါရတကားပွင့်လို့နေကြတယ်ဘုရားအဲ့ဒါကြောင့်ဗုဒ္ဓသာသနာကြောင်တောင့်ကြုံခဲ့အံ့ဖွယ်ရှိပြဂုံရင်ငါတွေနဲ့ဆုံးလင်းစွာတည်ဆောက်တဲ့ဒီဘုရားမြတ်စွာသာသနာတော်မှာအာရမတယခုပဲစတင်၍အာထုတော်မူကြပါနေကမထကိုယ်တဏ္ဍကိဏအပြင်းဓာတ်တွေကိုနှင်ထုတ်တော်မူကြပါယုံဇတကိလေသာတွေနဲ့ရင်ဆိုင်တိုက်ပွဲကိုဆင်နွှဲတော်မူကြပါကောဇရောဆေမြောင်ကြီးသည်နလာကရံကျူအိမ်ကလေးကိုဒုနာတိယတာနင်းချေလိုက်သလိုပဲဆေမြောင်ကြီးကျူအိမ်လေးနင်းချေလိုက်သလိုကိလေသာမာရကိလေသာဆိုတဲ့စိတ်ဓာတ်ကြီးကိုကိလေသာဆိုတဲ့မာနရဲ့စိတ်ဓာတ်ကြီးကိုဒုနာထမိမိတို့တန်တာမှတသကမမကြအောင်ခြေမုံတော်မူကြကုန်ရာသတည်းအပယ်လေးပါးတကားပွင့်နေတယ်ကိုယ်အိမ်ကိုဝင်သလိုပဲအချိန်မရွေးသွားလို့ရအဲ့ဒါကြောင့်ဘုရားရဲ့ပြည့်မှောက်မှာအပယ်တကားပိတ်အောင်လုပ်ကြပါစို့မထေရကြီးကအတင်းအပိတ်တန်ဃာရာရှင်မြတ်ပါ60ကျမကြီးကိစ္စသိကြကိစ္စဘာညာမရှိရင်ဘယ်သူနဲ့မှမတွေ့ဘူးတရားထုတ်မနေ့ဘောလင်းကနီအာယုန်တက်ရပါ60ရွာတဲ့တန်းဆွမ်းခံကြွရွာလေကောင်ဆွမ်းလောင်းစေရခုငကပြန်လို့ပေါ့နော်မာတိကမာတာကောင်းဆိုလို့ရွာကတက္ကမကြီးတွေဆွမ်းပွဲတွေစီးဟင်းပွဲတွေစီးထားပြီးပါ60ဆွမ်းလောင်းဆွမ်းဟင်းလောင်းဥပုဒ္ဓိကြတော့ကြောင်းတက်သွားသံဃာရရှင်မြတ်တွေနဲ့တွေ့ပြီးတော့ဥပုသ်ဆောင်တရားနာတဝရင်းလုံးဥပုသ်ဆောင်တရားနာဆက်ပြီးတယ်အဲ့ဒီမှာတက္ကမကြီးကမေးတာဝိပဿနာတရားဆိုတာအရှင်ဘုရားတို့ယောက်ျားတွေပဲအားထုတ်လို့ဖြစ်သလားမိန်းမတွေအားထုတ်တော့ကောမဖြစ်ဘူးလားမေးတယ်
Miro Dangara Shimyati Rega Jiga Matijiga Pure Yasabia letted or Kiko Devi Chaja Chino Payaya Kabiro Yi Dodona Media Yanda Pielo Brene Bambure, no? Dodona Media Yare Neva Net Anandado Ubalido Yare Neva the Chazila Durubela Durube Mahabadabri Gorimido Yana Maji Pite Abba Bali Bidaza Maji Le Yanda Pit Era Miridoji Gorami Yana Pito Neba Yadalobe Abba Bali Bidaza Man Yana Pito Go Neba Mayaura Meda Meji Neba Nebidaza Yara Neba the Chazila Durula Degmai Arte Dor Nindo Yaujari Ma Yaujari Jima Neva Yanina Mobu Mimari Yanina Be Era Soye Viro Kamatan Biba Gorare the Rizolo Napa Dumba Bechadire Madiga Madaga Gorore Tante Down Era Gorariga Madiga Madago, those and Nakota Hall. Kanagogo, Winnie, Samen, Chede, let there, no? Adlu. Upon lady, those and Napong Pong Biro, Cheuza, Kanagogo, Cheshi Biro, Sasokwe Pit on Hall. Birama, those and Nakota Dago, Dalivan Twin Biro, Hall. Daliba Myada Nino Ye Duka Wedanabe Veda Mada Daliba Pavia Yeno Doka Wedanabe Wedana Ho no This is only a Doro Mother Boy call Daliba Hanje Nini Roma Alo Babile Duka Nikone Hello, how are you? I'm fine, Biora Babiora and Nikone Babilole Daliba balance fit. Daliba Hanje Nini, Nikon. But we let Malombu, they are Avole Mayo. Yata. The Kugo Longa, the Kuga Yobi, so you know the Buddha Pina or Dilomola. Eraja Miada Shema Duka, Mamiada Shema Doka, so Wirena Mola. Erela be Holaide. Toeba do Sonche Yen de Yache. Such a ye, so long ye. You are not Gamu Pue, Tamu, Namu Puego, Gonsa ye, Didema ye chen. Those so long they do Johnson Ludare, Gora Chausega, Bama Mapit Debu, Duga Soda City, and Nagan Pit Body. Papier Yanda dot Mapit Debu. And Nagan Pit Beat a Beijing Yak. Naga Beijing Yale be your Yathago Yan Jonga Tangaro, Lanchira, do Yare Beijing, no? Begora Be Ese Yabile Gile, the Begoroma, Basema Moya Wupoyiria. Solone de Gamaji, Badiga, Madaga, Be Ese Yab. Dadaban, the Graga, and Naga, Dadia Mepo Yab. Poyiri go do a jote or mola. Loja Nagabianga Leve, Shubia Boyiri with Jodea. A Jane Chajara, Bangarori Chani Yeke, the Gamaga Jote Bida Nagam Jita. Era Bangara Bachose, Beneja, the Yam Made the Lay Surago, Duyare Benin, Du Sele Chira. Seven Zazia Drogane. Soma Jaumaga, Jambo Yiri, Bese Yabalelo Jira, the Bama Bama Mapu. Bajamba Malelo Giledo. Udu leve, Tabaya Pide. Awada leve, Tabaya Pide. Bogala leve, Tabaya Pide. Mapida Deku, Bosana, Tabaya, Mapipu.
စားခဲပဲဘောစိတ်ကိုယ်တော်တွေစားရတာအဆင်မပြေဘူးဆိုပဲနားလည်လည်အောင်ဒီလိုပြောမယ်ဘုံစွန်းလောင်းနေနော်ဒီကနေ့ဝက်သားနဲ့မယမ်းပြားနဲ့ချက်ပြီးတော့ဟိုဘက်မှာငရုတ်သီးကြော်လေးနဲ့လောင်းမယ်ဆိုဒီကနေ့လောင်းရင်ဒါပဲသံဃာ100လာလာ1000လာလာဒီတစ်မျိုးတည်းပဲမဟုတ်လားဝက်သားဟင်းတဲ့ငရုတ်သီးကြော်နောက်တစ်ပတ်ကျတော့ဘဲဥကျဲနဲ့ဟဟလားဘဲပြုံးနဲ့လောင်းမယ်ပေါ့100လာလာ1000လာလာဒါပဲမဟုတ်လားအေးရှိချိုတွေတဲ့ပြီးတော့သွေးတို့တွေဖြစ်နေတဲ့ဘုန်းကြီးကဝက်သားကြီးတွေ့နေလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကမြန်မြန်ပြန်တော်မူသွားလိမ့်မယ်စီပူယောဂာနဲ့စီချိတ်ရောင်နေတဲ့ကိုယ်တော်ကလည်းငရုတ်သီးတွေကြီးစားနေရတော့ဘာဖြစ်လဲသူလည်းပဲဒုက္ခဖြစ်မယ်နော်အစာအိမ်ဒီပါရီလောင်သွားမယ်ဒီလိုမဟုတ်လားအဲ့ဒါကြောင့်နားလေကြတော့ဘာမဖြစ်တာဘောဇနာသဗ္ဗာယမဖြစ်ဘူးတပန်းကအချိုစားခြင်းနဲ့မရဘူးဒီနေ့ခြေဟင်းနေ့တပန်းကခြေဟင်းသောခြင်းနဲ့မရဘူးဒီကနေ့ပဲဟင်းနေ့ဆွမ်းလောင်းယုံဆိုတာဒီလိုပဲတစ်မျိုးလေးလုံးတာပဲမဟုတ်လားကိုယ်တော်တွေကတော့အမျိုးမျိုးစားခြင်းမှာပေါ့အဲ့ဒါကိုမာတိကမာတာကအဘိညာဉ်နဲ့လှမ်းကြည့်မှကိုယ်တော်တွေအလိုကိုသိသွားတာအဲ့ဒါကိုယ်တော်ပါ60ကိုညသကောင်ကြော်ရင် तू စစ်တယ်အဘိညာဉ်နဲ့စစ်တယ်ဘယ်ဟင်းဘယ်ကိုယ်တော်ဘယ်ဟင်းနဲ့ဘယ်ကိုယ်တော်ရှင်းလိုက်တော့ကိုယ်တော်ပါ60မှာဟင်းက15မျိုးလောက်ချက်ရတဲ့အနေအထားဖြစ်သွားတယ်တပတ်တစ်မျိုးကြိုက်နေတာလေအဲ့ဒါကိုရွာမှာအုပ်စုခွဲပြီးတော့မိန်းမတွေကိုချက်ခိုင်းနေဗျာမာတိကမာတာကအဆင်မပြေဘူးလားငကပြန်ခအဲ့ဒါမျိုးလို့နော်အဆင်ပြေသွားတခါလာလဲဝက်သားပဲတခါလာလဲဝက်သားနဲ့အာလူပဲတခါလာလဲဝက်သားနဲ့ကြောက်ဖြုံသီးပဲဆိုတော့ဘယ်အဆင်ပြေပါအဲ့ဒါကိုယ်တော်ရဲ့လူအပ်ချက်ကိုကြည့်လိုက်တော့အပန်း60ရဲ့လူအပ်ချက်ကချုံလိုက်ရင်ဆိုကြပါစို့နော်စာထဲကတော့တော့အသေးစိတ်တော့မပါဘူး15မျိုးလောက်ရှိအဲ့ဒါဒကမတွေ15အုပ်စုခွဲပြီးတော့15မျိုးချက်ပြီးတော့ကိုယ်တော်ရဲ့သပိတ်ထဲကိုသွားလောင်းလို့မလွယ်ဘူးလေအဲ့ဒါတည်ထားလိုက်တယ်အကတ်ခံပြီးတော့တည်ထားလိုက်ဟဲ့15မျိုးချက်ထားတယ်ဗျာအသီးအနှံလည်းပဲ15မျိုး16မျိုးချထားတယ်ဗျာရှင်ဘုရားတို့ရဲ့ကျမ်းမာရေးအတွက်သဗ္ဗာယဖြစ်သည်ကိုသာကိုယ့်အကိုနှိုက်ယူပြီးတော့သပိတ်တဲ့ထက်ဘုံပေးတော်မူကြပါဟင်းခွက်တွေတန်းစီထားရုပ်သီးကျဲတဲ့လူကရုပ်သီးနှိုက်သွားတယ်ပဲပြုတ်မနှိုက်ဘူးပေါ့သဘောဝက်သားကျဲတဲ့ကိုယ်ကဝက်သားနှိုက်သွားမယ်နော်ချမောင်ရွက်မနှိုက်ဘူးပေါ့သဘောအဖြစ်အဲ့တော့လိုရလေးတွေရမသွားဘူးလားပြိဿအာဟာရသဗ္ဗာယဖြစ်လဲဖြစ်ရောကိုယ်တော်တွေသမာဓိတက်လာဘယ်ရွာမှာလဲရွှေပြည်မှာအဲ့လိုလုပ်လေနော်အာဟာရသဗ္ဗာယဖြစ်လဲဖြစ်ရောကိုယ်တော်တွေသမာဓိတက်သမာဓိတက်ပြီဆိုရင်ဝိပဿနာတက်လို့လွယ်ပြီပေါ့အာဟာရသဗ္ဗာယမဖြစ်တော့စောစောကပြောခဲ့တဲ့ဓာတ်၄ပါးဘာဖြစ်လဲဟန်ကျက်မညီဘူးဒုက္ခဝေဒနာနော်ဒုက္ခဝေဒနာသည်သမာဓိကိုပြည့်စေတယ်ဒါမှတ်တာဒုက္ခဝေဒနာသည်သမာဓိကိုအာမပေးဘူးဒုက္ခဝေဒနာသောမနတဝေဒနာကသမာဓိကိုအပေးတရားစခန်းမှာအဲ့ဒီနှစ်ခုကဒါအရေးကြီးအဲ့တော့အာရသဗ္ဗာယလည်းဖြစ်ရဒုက္ခဝေဒနာပြောက်ဒုက္ခဝေဒနာရောက်တော့မြတ်မြတ်တာကျင့်သုံးတဲ့သမာဓိကောင်းစွာရပြီးတော့ဝိပဿနာတက်သွားတာဝါလဲချွတ်ရောကိုယ်တော်ပါ60အားလုံးယဟန္တာဖြစ်သွားပြောစရာကြီးပဲတယောက်တည်းခေါင်းဆောင်ပြီးတော့လှုပ်ကြွေးတာတန်ဃာတော်ပါ60ဘာဖြစ်လဲဘဝခကြီးပြေဆောင်သွားကြပြီအဲ့တော့ဝါချွတ်တော်ကိုယ်တော်တွေကဒကမကြီးနှုတ်ဆက်ပြီးတော့တရားပေစာဟောပြီးတော့ဇေဒဝန်ပြန်သွားကြတာကျောင်း60လွတ်ကြံရဲ့
အဲ့မြတ်စွာဘုရားထံမှောက်ပြန်ရောက်မြတ်စွာဘုရားနဲ့တွေ့တယ်ဘုရားကမေးတယ်ငါရှင်တို့ဘယ်ကပြန်လာလဲမာတိကရွာကလာတယ်အဲ့ဒီရွာမင်းတို့နေရတာသဗ္ဗယဖြစ်ခဲ့လားကွာအော်မြတ်စွာဘုရားကြီးဖြစ်လိုက်ပုံကတော့ညတရားအထုတ်ရင်းနဲ့တက္ကတရားလွတ်သွားတဲ့အချိန်လေးမနေ့ပြင်ကဗာဟင်းလေးစားရရင်ကောင်းမှာပဲလို့စိတ်ကူးလိုက်ရင်မနေ့ဆွမ်းလောင်းစရမှာအဲ့ဒီခင်းရမနေ့ပြင်ကဘယ်လိုအသီးလေးစားရရင်ကောင်းမှာပဲလို့တောเจ้าကနေစိတ်ကူးလိုက်ရင်မနေ့ဆွမ်းလောင်းစရမှာအဲ့ဒီအသီးရအဲ့တော့เจ้าကသံဃာပါ60စိတ်တောင်မကူရဘူးဖြစ်သွားဘုရားတွေစိတ်ထဲတောင်းတတယ်เจ้าမကြီးကဘာဖြစ်နေလဲအဲ့ဒါကြောင့်သိမတွေးရဘူးမြတ်စွာဘုရားကြီးပစ္စည်းလေးပါတော့ချမ်းသာတာလွန်ရောစိတ်နဲ့တွေးလို့ရအကုန်ရတာအဲ့ဒီရွာပဲတဲ့ဘယ်ရွာလဲဩရွှေပြည်မာလားလို့မဟုတ်ပဲကိုမာတိကရွာဖြစ်နော်အဲ့ဒါပြောတော့မြတ်စွာဘုရားကလည်းချီးမွမ်းတော်မူတယ်အဲ့ဒီစကားကိုဘေးနာကကိုတော်လေးတစ်ပါးကထိုင်ပြီးနားထောင်ဘုဒ္ဓစေကိုတော်လေးနားထောင်ရင်အဲ့ဒီရွာသွားခြင်းစိတ်ပေါက်တယ်သူကဆွမ်းခံရင်ဟင်းကောင်းကောင်းမရတဲ့ကိုတော်နဲ့တူတယ်အဲ့ဒီကိုတော်လေးကငါတော့မာတိကရွာသွားဦးမယ်ကွာဘယ်ရွာတရားထုတ်ရှင်လို့မဟုတ်ဘူးစိတ်နဲ့တောင်းလိုတာအကုန်ရတယ်ဆိုလို့သွားကြတယ်စာရေးသောရေးနဲ့သူကအဲ့ဒီရွာသွားမလို့အဲ့ဒီဘုန်းကြီးကလည်းလာသေးတယ်အဲ့တော့မြတ်စွာဘုရားခွင့်ပန်တယ်မြတ်စွာဘုရားကလည်းသိတယ်အဲ့ဒီကိုယ်တော်တော့ဒုက္ခတော့ဖြစ်တော့မှာပဲဒါပေမဲ့အဲ့ဒီကိုယ်တော်အဲ့ဒီရွာမှာတရားဓုရမှာသွားဆိုဘုရားလွတ်လိုက်တပါးတဲ့ဥစဉ်လေးရွာတဲ့ရောက်တော့ကြောင့်ဘယ်လန်းကသွားလဲမေးလမ်းလေးတဲ့သိလိုက်ရောတော့ကြောင့်တက်သွားကြောင်းရောက်တော့ဘုန်းကြီးပြတ်နေပြီမို့လားဘုန်းကြီးပြတ်တာမိုက်တယ်တဲ့ဘာတွေနဲ့ဖုန်နေနဲ့ကြောင်းကမတန့်ရှင်းဘူးလေတောက်ရီအိုးလည်းရေမရှိဘူးပေါ့ဟုတ်လားကိုရီတွေဘာတွေလည်းပဲရေ6နေမှာပေါ့အဲ့ဒါကိုယ်တော်လေးကသူ့အထုပ်ကလေးချသပိတ်ကလေးချပြီးတော့ဟိုကြည့်ဒီကြည့်စဉ်းစားအမိုက်ကလည်းရှုပ်တောက်ရီအိုးလည်းရေမရှိငါလည်းသာဝတိကနဲ့ခရီးရှည်ကြီးလမ်းလျှောက်လာခဲ့တာခရီးရှည်တော့ပင်ပန်းလိုက်တာကျောင်းဘုန်းကြီးစိတ်ကိုကျောင်းမကြီးအကုန်သိပြီးလိုရပေးတယ်လို့ငါကြားထားဘူးတယ်ဟုတ်မဟုတ်ငါစမ်းသပ်အောင်မယ်ဘုန်းကြီးလေးကဘာလို့မလို့လဲကျောင်းမကိုစမ်းသပ်မလို့တဲ့ဘာစမ်းမလဲမသိဘူးကျောင်းမရေဥစဉ်သာဝတိကလာခဲ့တယ်ခရီးပန်းလို့တပြည့်စီတောင်မလဲနိုင်ဘူးလေလောက်လာပြီစတဲ့ကောကဘုန်းကြီးခပ်ပြင်းပြင်းတပြည့်စီလဲမဲ့လူလွတ်လိုက်စမ်းပါစိတ်နဲ့သုဘကိုပြောနေတယ်မာတိကမာတာကသိသွားတယ်ဩငါသားတော့ပင်မရှာတယ်ကရုဏာကြီးတယ်လေတပည့်စီတောင်မလဲနိုင်ဘူးတောက်ရည်လည်းမခတ်နိုင်ဘူးတဲ့ဆိုလူကြီးတယောက်တပည့်စီနဲ့လွတ်လိုက်တယ်ရောက်လာဟာတဲ့ဟုတ်ပါအစင်တော့ပြေးနေပြီလိုရတောင်းစိတ်နဲ့တောင်းအကုန်ရတယ်တယ်လီဖုန်းတောင်မဆက်အောင်ညာကြီးကတပည့်စီတွေလဲတောက်ရည်ခတ်သုံးရည်ခတ်ပြီးတော့ပြန်သွားအိယာတွေဖုန်းတွေဘာတွေခါသွားအေးဟုတ်ငါနောက်ထပ်ပြီးတော့စမ်းသပ်ကြည့်အောင်ခရင်ကလည်းပန်းအဖိုးကြီးခတ်သွားတဲ့သောက်ရည်လေးပဲသောက်ရတယ်ညနေဆောင်ဝင်းကောင်းတဲ့အစာမရှိဘူးဖြော်ရည်လေးမြတ်သောက်ရရင်ကောင်းမှာပဲ
တောင်သလဲသည်ဖြော်ရည်လေးပို့လိုက်စမ်းပါတက္ကမကြီးအမဲစိတ်ထဲကနေတောင်းဟာတော်တော်ကြာဖြော်ရည်ခွေးကြီးကင်လူကြီးတယောက်ရောက်အဆင်ပြေပြီဒီเจ้าငါချမ်းသာပြီဒီပဲစီလဲလှဲမဲ့လူလာတယ်ဖြော်ရည်ကလည်းတောင်သလဲသည်ဖြော်ရည်လေးဆိုတော့တောင်သလဲသည်ဖြော်ရည်လေးပဲရဆင်ပြေဘူးလားဘယ်ရွာမှာဆင်ပြေနေတာရွှေပြည်မှာလည်းဆင်ပြေပါစေဗျာရွှေပြည်ဘုန်းကြီးတွေအတွက်အဲ့တော့ဖြော်ရည်လေးသောက်ပြီးတော့ကိုတော်ကဘာတရားမှအာမထုတ်ဘူးအိတ်တာရှာလည်းမကျက်ဘူးတရားလည်းအာမထုတ်ဘူးဖြော်ရည်သောက်ပြီးအိတ်တာအဲ့ဒီဘုန်းကြီးဟုတ်လားမနေ့အိယာကနိုးတော့ကုရိတိပါရီတက်ပြီးတော့ကျောင်းဘဝထိုင်ပြီးစဉ်းစားပြန်တယ်ငါဘာတောင်းကောင်းအောင်မလဲဘာတောင်းရကောင်းမလဲဆိုအိယာတာဗိုက်စားတယ်ပေါ့ရာခုလေးများပြုတ်ပြီးတော့ပို့လိုက်ရင်ကောင်းမှာပဲစံပြုတ်လေအဲ့ဒါစိတ်ထဲကနေတောင်းတအเจ้าမကြီးကသိတော့ဩငါသားတော့အိယာထဆွမ်းစာပြီကိုဆိုပြီးတော့ရာခုပြုတ်ကနေဟင်းလက်သုတ်ကလေးပို့လိုက်စာပြုတ်ကလေးသောဟင်းရွက်ပြုတ်ဟင်းရွက်သုတ်ကလေးစားဗိုက်ထဲပြည့်သွားအဲ့ဒီတမနဲ့လုံးအဲ့ဒီကိုတော့တပြည့်စီလဲသလားမေးမလဲဘူးစာချက်သလားမေးမချက်ဘူးတရားထိုင်သလားမေးမထိုင်ဘူးနေခင်းဘာဆက်တောင်းရမလဲစဉ်းစားအဲ့ဒီဘုန်းကြီးရှားရှားပါပါအဲ့ဒါစဉ်းစားရင်နဲ့သူစဉ်းစားတာတွေကလွန်ကဲသွားတယ်ဒီလောက်တောင်ကျောင်းဘုန်းကြီးစိတ်သီးတဲ့ကျောင်းမှာဘယ်အရွယ်လောက်ရှိပြီလဲအမေလှုပ်လာဝါသလားပိန်သလားဖြူသလားမဲသလားဘယ်လိုပြန်လဲမသိဘူးဒီတက္ကမကြီးဟာဘုန်းကြီးစိတ်အိမ်ကနေကြည်သိပြီးတော့ပေးပို့နေလည်းငယ်ဆွမ်းအောက်ကိုကိုယ်တိုင်ရွက်ပြီးတော့ကြောင်းတက်လာရင်ကောင်းမယ်မဲဆွမ်းအောက်တယ်မဟုတ်ဘူးကြောင်းပါပါကြည်ကျင်နေအဲ့ဒါကိုအနာဂံကျောင်းမကြီးကသိသွားတယ်ဟိုအနာဂံနော်ဗာလဲကာမရာဂမရှိတော့ဘူးဗျာပါဒမရှိတော့ဘူးအဲ့ဒီတဏှာလောဘနဲ့ဒေါသကိုပယ်ပြီးပြီဒီကျောင်းမှာကဒီလောက်ဆင့်မြင်တယ်ဘုန်းကြီးကသာဟိုအတောင်းဒီအတောင်းတောင်းဆောင်းအောင်ရွယ်ကျောင်းကိုယ်တိုင်တက်လာရင်ကောင်းမှာပဲသောကသားတော်ကငါကြည့်တယ်ကိုဒါဆိုလဲငါကိုယ်တိုင်သောသပုတ်မယ်စောကြည့်ရွယ်ပြီးတော့နေလေစွန်တက်သွားတယ်ကျောင်းရှိကဝင်လာကြတဲ့ကူကမျက်တောင်မခတ်ဘူးကြည်ပြူပြီးတော့ဒါကြောင့်မကြီးပဲဒါမာတိကမာတာပဲအရွယ်ကသိမ့်မလွန်သေးဘူးဘာတွေးနေတာတွေရှေ့ဆက်ကိုမသိတော့အဲ့ဒါနဲ့ချောင်းရှိမှာကိုယ့်ပြက်ကလေးပေါ်မှာစွန့်အုပ်ကလေးချပြီးတော့ကိုတော်နဲ့တွေ့တော့ဥချစွန့်စားဖို့စိတ်မကူးသေးပဲနဲ့မဟုတ်တာသွားမေးဒကမကြီးပါဠိကမာတာဆိုတာဒကမကြီးပဲလားဟုတ်တယ်သံဃာရပါ60ယဟန္တာဖြစ်အောင်လှုပ်ကြွေးလိုက်တာဒကမကြီးပေါ့ဟုတ်ပါတယ်သူတော်ဘာစိတ်ကိုဒကမကြီးသိသလားဒါသွားမေးတာယဟန္တာတို့နော်ယဟန္တာတွေမကပါဘူးအရိယပုဂ္ဂိုလ်မှန်သမျှဘယ်အရိယပုဂ္ဂိုလ်မင်းမဆိုအဲ့ဒီလိုတရားတို့တရားမြတ်ရထားသလားလို့မေးရင်ဘယ်တော့မှမပြောဘူးအဲ့ဒါလေးနားလည်ထားရွှေပြည်ရဲ့တရားတကယ်ရှင်းပြီးတော့တကယ်ရတဲ့ပုဂ္ဂိုလ်ကသူတရားကိုဘယ်တော့မှမပြောအိမ်ထဲခြံထဲကနေပြည်ကြီးအိမ်ဆောင်မလို့တွင်းတူးတော့ရွှေအိုးကြီးရတယ်ထားခင်ဗျားတို့ရွှေအိုးကြီးကောင်းပေါ်ရွက်ပြီးတော့မန္တလေးတစ်မြို့လုံးဘသူလျှောက်ပြောမလဲငါရွှေအိုးကြီးခြံထဲကရတဲ့ဟိဆိုမနေ့ပြင်ကဓမြတိုက်သွားမို့အဲ့လိုရွှေအိုးကြီးများရတော့လူမသိစီနဲ့ဖွက်ထားဒီလိုမဟုတ်လားတ
တရားတို့တရားမြတ်ရတာကရွှေအိုးထက်တန်ဖိုးရှိတယ်ဒါဖွက်ထားငါပါရပြီဘယ်စိတ်ရောက်ပြီလို့ပြောပြီဆိုရင်အဲ့ဒါမဟုတ်ဘူးသာမှတ်တယ်မဟုတ်တဲ့ပုဂ္ဂိုလ်ကသိပြောတကယ်ဟုတ်တဲ့ပုဂ္ဂိုလ်ကဘယ်တော့မှမပြောမာဓိကမာတာကိုသွားမေးတာသူတစ်ပါးစိတ်ကိုသိသလားပရစိတ်တဝိသန္ဒနာအဘိညာဉ်ရသလားမေးတာသူတစ်ပါးစိတ်သိတဲ့ပုဂ္ဂိုလ်တွေသာသနာမှာအများကြီးပါဗျာရှောင်လိုက်မဟုတ်ဘူးဒကမကြီးသိသလားလို့မေးနေတာတရားခံပလိတ်စစ်တယ်လို့ပဲဘုန်းကြီးရတယ်သူတစ်ပါးစိတ်သိတဲ့ပုဂ္ဂိုလ်တွေဒီလိုပဲလှုပ်တတ်တယ်ဗျာလို့ပြောလိုက်တယ်သိတယ်လို့တော့မပြောသူတစ်ပါးစိတ်သိရင်ဗါတယ်လေဒီလိုပဲလှုပ်တတ်ပါတယ်ဗျာဆိုတော့ကိုတော်ကဒိန်းကနေဆိုလန့်သွားငါတောက်ချင်တာလေးတွေစားချင်တာလေးတွေငါစိတ်ထဲကကြံကြောင်းမှသိတော်သေးတာပေါ့ဘယ်လုံးလဲရှေ့ဆက်ပြောရင်မဲလုံးဆိုင်ရတော်ရည်လေးတော့တွေးတဲ့ဘုန်းကြီးစိတ်ကိုကြောင်းမှသိရင်တော်သေးတာပေါ့ဟုတ်လားမာရီသိရင်မတော်ဘူးလေနော်ဘုဒ္ဓဇေဆိုတာနော်အယူလိုပဲတောင်တွေးမြောက်တွေးမို့လားအဲ့ဒီငါရဲ့မိစ္ဆာသင်္ကပ္ပတွေအတွင်းမှားတွေကိုကြောင်းမှသိရင်ငါအရှက်ကွဲပြီသူကနဲ့သူခါရဲကြောက်ပြီးတော့ဒီကြောင်းမနေရတော့ရှင်လေခတ်တုတ်တုတ်စားစကားမပြောဘူးငုံပြီးအတင်းထိုးသိမ့်စားလို့လည်းပြီးရခွက်ဆေးလက်ဆေးပြီးတော့သပိတ်ကလေးပခုံးရှိပြီးတော့ဒီကမကြီးဘုန်းကြီးသာဝဋ္ဌိပြန်အောင်မယ်ဟာမနေ့ကပဲရောက်တယ်ခုပဲပြန်မယ်ဘာဖြစ်လို့လဲအမေနေမကောင်းလို့ရှင်းနှမ်းရောက်လာမဟုတ်ဘူးစားရဲမပါဘူးအဲ့ဒါပြန်အောင်မယ်ဆိုပြီးတားလို့လည်းမရဘူးတခါတည်းတိုင်းနဲ့ကျောင်းပေါ်ကဆင်းချပြီးတော့ပြန်သွားတာမနေရတော့ဘူးမို့လားနော်မနေရတော့အဲ့ဒါဓမ္မကြီးကကြီးနေတဲ့တန်ရောစဉ်နဲ့ဩငါသားတော့စိတ်ဆင်းရဲသွားပြီပြန်လာရင်ကောင်းပါပဲဇေတော်ကျောင်းရောက်ဘုရားနဲ့တွေ့ဘုရားဟေးမင်းမာတိကရွာကပြန်လာတာမဟုတ်လားဟုတ်ပါရဲ့ဗျာဘာဖြစ်လို့ပြန်လာလဲအဲ့ဒီကျောင်းမနေရဘူးဘုရားကျောင်းမကြီးမာတိကမာတာကကျောင်းကနေစိတ်ကူးတယ်အိမ်ကနေအကုန်သိနေတာတပိတော့ပုရုဇဉ်ဆိုတာကာမဂုဏ်စိတ်လည်းရှိသေးတော့ကာမဂုဏ်များစိတ်ကူးပြီးလို့သိသွားရင်ရှက်เสียကြီးအဲ့ဒါကြောင့်တပိတော့မနေတော့ဘဲနဲ့ပြန်လာခဲ့တာဘုရားသဗ္ဗယကိုဖြစ်ခဲ့လားအောင်သဗ္ဗယကတော့ဖြစ်ပေါ့ဗျာမြတ်စွာဘုရားကသွားမင်းအဲ့ဒီရွာကိုပြန်သွားအဲ့ဒီရွာမှာမင်းတရားရဒီပြရွာသွားလို့မရဘူးဒါပေမဲ့မင်းစိတ်တလုံးနိုင်အောင်ထိန်အဲ့ဒီမှာပြောတာဘာကိုထိန်လဲအဲ့တော့တရားအထုတ်တယ်ဆိုတာစိတ်ကိုထိန်တာပဲမို့လားနော်နီးတွေတော့အများကြီးပေါ့လေသူနီးနဲ့သူရှိကြမှာပေါ့အဓိကကတော့စိတ်ကိုထိန်းတယ်စိတ်ကိုဆုံးမဒါပဲကာယ ानु ပဒနာရှုရှုဝေဒနာရှုရှုဓမ္မရှုရှုအာနာပါနရှုရှုပရိစ္ဆသမုပ္ပါရှုရှုရှုကျင်နာရှုနောက်ဆုံးကြတော့စိတ်ကိုဆုံးမတာကြီးပဲဘယ်တရားမဆိုဟုတ်လားအဲ့တော့မြတ်စွာဘုရားကသူ့ကိုတရားတစ်ပုဒ်တော်တော်လေးဟောလွတ်လိုက်ဒုံနေကဟသလဟုနောယထာကမ္မနိပါတိနောစိတ်တသဓမ္မထောသန္တုစိတ်တန္တန္တံဒုက္ခဝဟံဒုံနေကသနှိမ်နေဖို့ရခက်ခဲလှစွာသောလဟုနောလင်းမြန်လှစွာသောယထာကမ္မနိပါတိယောကြခြင်းအကြရောက်ခြင်းအရောက်ပြေးခြင်းအပြေးသွားတတ်သောသဘောရှိသောစိတ်တတစိတ်ကိုဓမ္မထောယဉ်ကျေးအောင်ဆုံးမနိုင်ခြင်းသည်သာဓုကောင်း၏စိတ်ကိုဆုံးမနိုင်ရင်တော့ကောင်းတယ်စိတ်တတဓမ္မထောသာဓုစိတ်ကိုယဉ်ကျေးအောင်ဆုံးမပါ
စိတ်တံဒုက္ခဝဟံတံတံရည်ကြီးအောင်ဆုံးမထားသောစိတ်တံစိတ်သည်ဒုက္ခဝဟံချမ်းသာဒုက္ခကိုဆောင်ရွက်တယ်ယဉ်ကျေးသောစိတ်သည်ချမ်းသာဒုက္ခကိုဖြစ်စေတယ်မှတ်ထားလိုက်နှလုံးပဲယဉ်ကျေးသောစိတ်သည်ပါတယ်လေ well trained mind produce the happiness ယဉ်ကျေးတဲ့စိတ်တွေဟာနော်ကောင်းကောင်းကြီးလေ့ကျင့်ထားတဲ့စိတ်ဟာဘာပေးလဲချမ်းသာပေးတယ် untrained mind the wild mind produce the suffering and sorrow ရိုင်းပြတဲ့စိတ်သည်ဒုက္ခပေးလိမ့်မယ်အဲဒါကြောင့်မင်းစိတ်ကိုဆုံးမသွားအဲ့ဒီရောပြန်သွားဘုရားခတ်တင်းနဲ့ပြောလိုက်ပုံရတပိတ်သင်္ကန်းထမ်းပြီးတော့ပြန်လာဘယ်ရွာတက္ကမကြီးဗာတိကမာတာကကြည်နေတဲ့သူ့အိမ်ကနေဩငါသားတော့ပြန်လာပြီဘုရားပြန်လွှတ်လိုက်တာပြန်လဲလာရောကျောင်းပေါ်မတက်သေးဘူးကျောင်းပေးနာကသစ်ပင်ကောက်ကလေးမှာသပိတ်ချိတ်ပြီးတော့ဒီပဲစီကောက်ပြီးတော့သူ့ဟာသူဒီပဲစီလှဲအတော်ဆုံးမလိုက်ပြီဟောသူ့စိတ်ကိုဟုတ်လားသူကသူသောရေဦးထမ်းပြီးတော့ရေခတ်သောရေဦးလေးတောက်ပြီးတော့ဖြော်ရည်လည်းမတောင်းတော့အိပ်ရတယ်လှဲပြီးတော့အိပ်စိတ်ကိုဆုံးမနေတဲ့ပုဂ္ဂိုလ်ကရောင်ရဲသွားတယ်လေနော်အေးအဲ့ဒါတညလုံးတရားထိုင်အကျိတ်နဲ့ထိုင်သောရေလေးတောက်ပြီးတော့တရားအကျိတ်နဲ့ထိုင်လုံလဝရိယကထက်တန်လာတာနော်အာရတ္တဝရိယသောသာကဘုန်းကြီးပြောထားတယ်အာရမ္ပထအခုပဲအာထုတော်နေကမထကိုယ်တဏ္ဍကိဉ္ဝတ္တအပြင်းဓာတ်တွေကိုနှင်ထုတ်ပေတော်ယောဇထကိလေသာတွေနဲ့ရင်ဆိုင်တိုက်ပွဲကိုဆင်နွှဲပြီးတော့ကောင်းစရောဆင်မြောင်ကြီးသည်နလကာရံကျူအိမ်ကလေးကိုပြောပါအိမ်ဒုနာတိယတာနင်းပြီးတော့ခြေလိုက်သလိုဆင်မြောင်ကြီးကျူအိမ်ကိုနင်းလိုက်ခြေလိုက်သလိုပဲကိလေသာတွေကိုခြေမောင်းလိုက်ဘုရားကလည်းကျောင်းတော်ကတည်းလှမ်းပြီးတော့တတိပေးဟာအကျိတ်နဲ့ချအကျိတ်နဲ့လည်းအာထုတ်ရောဘာဖြစ်လဲလို့ဆိုတော့ညသန်းကောင်ကျော်အချိန်လေးနော်တကောင်ကျော်ရုပ်ပဲရှိသေးတယ်ကိုတော့အဘိညာဉ်6ပါးသမပ္ပ8ပါးပရိသံမိတာ4ပါးနဲ့ကိုတော့ယန္တာဖြစ်တယ်နောက်တစ်ခေါက်ပြန်လာတာဘုရားပြန်သွားဆိုလို့ပြန်မလာရင်ဖြစ်ချင်မှဖြစ်ဘာစားကျင်တယ်ဘာတောက်ကျင်တယ်လဲတောင်းသေးလားစိတ်ဆုံးမနိုင်ပြီဆိုတော့ဘာမှမတောင်းတော့အဲ့တော့မှဘိညာဉ်ရပြီးတော့သူကလှမ်းကြည့်တယ်ဒီမာတိကမာတာဆိုတဲ့ဒီဒကမကြီးသံဃာတော်ဒီပေါ်မှာဒီလောက်ကျေးဇူးများတာငါပေါ်လဲကျေးဇူးများတာသံဃာတော်တွေကိုလည်းပဲမောင်ကလေးတွေလိုသားလေးတွေလိုချစ်လက်ခင်လိုက်တာမင်းနဲ့ကြောင့်မြတ်သာသနာတန်းရှင်ဟန်းကိုဒီလောက်တော့တယုတရလှုပ်ကြွေးပါလိမ့်မလဲငါပေါ်လည်းပဲသူတယုတရပြုစုတာအဘိညာဉ်နော်ပုပ္ပေနိဝါဒနုဒ္ဓတိအဘိညာဉ်ကိုအသုံးချပြန်ကြည့်တာတကောင်ကျော်မှာသူယာနာဖြစ်ပြီအိမ်ကဘွားကြီးကလည်းကြည်နေတယ်ငါသားတော့ဘယ်ရောက်မလဲယာနာဖြစ်ပြီပြောလို့ဘွားကြီးကမနဲ့ဆိုရတော့ကယဟန္တာကိုဆွတ်ကရမယ်စရိပါရိပြင်ဆင်လောက်ကိုင်းနေတော့ကျောင်းကကိုတော်ကယဟန္တာဖြစ်ပြီးအဘိညာဉ်ရတော့အဘိညာဉ်နဲ့ကြည့်လိုက်တော့လွန်လေပြီးသော69ဘဝတုန်းကအဲ့ဒီမာဓိကမာတန်နဲ့ဒီဘုန်းကြီးနဲ့ဇနီးခင်မွန်းတဲ့ဗျာစမ်းကြဲတဲ့ဘဝနော်ဇနီးခင်မွန်းတို့ဘယ်လိုနေခဲ့လဲလို့သူကပြန်ကြည့်တာဒကမကတခြားယောက်ျားနဲ့စိတ်ဖောက်ပြန်ပြီးတော့သူ့ယောက်ျားကို
thất biệt khệ vũ đề đề. Ê đó đi bố nhí à, đi đề kama nhí ye, tát thả của lương lê bí đó, cố dạy cố bó đông à, khăn gây à. Ê đó của tăng wê ka phí bí đó, cố đó ka cháu ka đi tăng wê ka nhằm bó ra. Aho, ayang upadika, imina upadikina, ayang upadika, bariyan wada gamma, kadam bariyan wada gamma. Đi đề kama ji alon chi le de piet mu ji lun chu ke da an sia be tu tat khe da ko bel na bwa do ma thon ai lo dwe ni da ko ho de kama ji le thi ha do ne yaw ka di lo ko bwa haung nong ma đề kama ji ka tu the po pi da ji lai de bou ji ka bwa 99 tha hlan chi lo myin da nga chi lai aung mai so bwa 100 chi lai What the Yamale diluve near do negable. Daja Boido Bredai, no, Boatandrama, Nati Bob Bakeaway, Tandari, Anya di Bobo, Anamadega Doda. Boatandra Dequema, Samuel Daji Jigo Monama, the Zodaku, Matosa Pudo, Lu Tadwa. Mashu agolo boa haunga bariji le swe myo ri ji no any sei myo nana we nana le mwe nai yin na le ja me so yin do ngin jan yi kham myan myan ya ma no ku ama dwei ya de yan tu ji ri phit ne ku ro ho ma 2 ယောက်သားတွေးနေကြတာ69ဘဝတုန်းကဒီဘိမဒီတက္ကမကြီးကဒီဘုန်းကြီးကိုယောက်ျားနဲ့တယောက်နဲ့သူကဖောက်ပြန်လို့ဒီယောက်ျားအရင်ကိုသတ်ပြီးတော့တခြားယောက်ျားနဲ့သွားခဲ့ဘူးလေဘဝတရားအထိအရှင်ဘုရားစဉ်းစားလိုက်ပါအောင်လဲဆိုတော့ဘဝတရားလမ်းစဉ်းစားတော့လည်းပဲအတူတူပဲတဲ့အဲ့ဒီကြတော့ဘာဖြစ်လဲလို့ဆိုတော့ယောက်ျားတယောက်ကဒီတက္ကမကိုအတင်းချိုက်ပြီးတော့မဖောက်ပြန်လားအဲ့ဒါအရေးမကြီးဘူးခဏထားဒီဓမ္မကိုအတင်းကျိုက်ပြီးတော့ဒီဓမ္မကြီးရဲ့ယောက်ျားခုသကောင်ရံတရားရတဲ့ဘုန်းကြီးလေးကိုနော်ဟိုယောက်ျားတယောက်ကဘာလို့ဖို့ကြံတာလဲသတ်မလို့ကြံတာနားလဲတယ်နော်ဇာလကပြန်လာသတ်မလို့ကြံတဲ့ကိစ္စမှာဒီဓမ္မကြီးကအသက်ဘေးမှာကဲကရင်ခဲ့ဘူးတဲ့ဒီဘုန်းကြီးကိုအဲ့တော့ရှင်ဘုရားဘဝအထိတရားအထိလမ်းဆွစားလိုက်ပါဦးဘဝတရားမှာရှင်ဘုရားအသက်ကိုကယ်ခဲ့တာတပည့်တော်ပဲဆိုတော့မှ69ဘဝတုန်းကတော့ဘာဖြစ်ခဲ့လဲပြန်သူတရားမြောက်တဲ့ဘဝမှာကတော့ဘာခဲ့လဲအသက်သခင်ကျေးဇူးရှင်ဒါကြောင့်ဒီကျေးဇူးတွေကြောင့်ဒီကနေ့ငါဒီလိုစောင့်ရှောက်တာကျေးဇူးကြီးပါပြီလေဆိုပြီးတော့ကျောင်းကနေပြီးတော့အရှင်မြတ်ကဒကမကြီးကိုမေတ္တာပို့ဒီတော့မြတ်စွာဘုရားမိန့်တော်မူတဲ့ဒေသနာတစ်ခုရှိတယ်ပုပ္ပေဝါသန္နိဝါသေနပိဿုပန္နဟိတေနဝါဥပ္ပန္နဇာယတိပေမံဥပ္ပလံဝယထောတကေတမိုးလုံးရေမျက်နှာပြင်မှာကန်းကဆွန့်ကြာရီပွင့်ကြမောကောင်လို့ຫນွေရောက်ရေတွေကအကုန်ခန့်အပေါ်မှာပေါက်တဲ့ကြာရီအလုံးသေးသွားပြီးတော့ကြာဥရီကြာဆွေတွေကရွှွညွန်ထဲမှာကြံခဲ့တနွေလုံးအဲ့ဒီရွှွညွန်အောက်ကကြာဆွေတွေနေပူပေမဲ့မသေးဘူးရွှွအောက်မှာနေရလို့ဟုတ်လားမိုးဦးကဖြုံးကနေဝုန်းကနေရွာလဲချလိုက်ရောအောက်ကကြာဆွေကြာရင်းတွေကရွှွညွန်ကိုဖောက်ပြီးတော့ဘာဖြစ်လဲပေါက်လာကြအဲ့ဒါကိုမြတ်စွာဘုရားကဥပမာထားတနေ့လုံးရွှွညွန်အောင်မှာပုံအောင်နေရတယ်နေပူကိုကြောက်လို့ပုံအောင်နေရတဲ့ကြာဆွေတွေဟာမောအိုကြီးဖြိုင်ကျလိုက်တဲ့အချိန်မှာပျော်ပျော်ပါပါရွှွညွန်ဖောက်ပြီးတော့မိုးရီအောက်မှာပွင့်ကြသလိုပဲဆိုတော့မြတ်စွာဘုရားကဥပမာထားတနေ့လုံးရွှွညွန်အောင်မှာပုံအောင်နေရတယ်နေပူကိုကြောက်လို့ပုံအောင်နေရတဲ့ကြာဆွေတွေဟာမောအိုကြီးဖြိုင်ကျလိုက်တဲ့အချိန်မှာပျော်ပျော်ပါပါရွှွညွန်ဖောက်ပြီးတော့မိုးရီအောက်မှာပွင့်ကြသလိုပဲဆိုတော့
ရှေ့ဘဝကအကြောင်းတစ်ခုခုနဲ့အတူနေခဲ့ဘူးတဲ့ပုဂ္ဂိုလ်တွေဟာမြင်လျင်မြင်ချင်းဘာဖြစ်ကြလဲချစ်ကြခင်ကြတယ်ဆိုတဲ့ဒေသနာကိုမြတ်စွာဘုရားဇတ်တော်များမှာဟောထားဘူးအဲ့တော့ဒီသံဃာတော်ရှင်မြတ်နဲ့ဒီမာတိကမာတာတို့ကဒီဒေသနာတော်အရဆိုရင်69ဘဝနဲ့ဘဝတရားနှစ်ဘဝတုန်းကသူတို့အတူတူနေခဲ့ဘူးတဲ့အကြောင်းတဘဝမှာတော့ယံသူတဘဝမှာတော့အသက်သခင်ကျေးဇူးရှင်အဲ့ဒါလဲလျှောက်လိုက်ရောဒကမကြီးကဘဝတရားမှာရှင်ဘုရားကိုတပည့်တော်သက်ခဲ့တယ်တပည့်တော်ကရှင်ဘုရားရဲ့သက်သခင်ကျေးဇူးရှင်ဖြစ်ဖူးပါတယ်ဗျာတညလုံးထိုင်ပြီးတော့မေတ္တာပို့မနဲ့စောစောအာယုံဆုံးလေးစပြီးတော့ကိုတော်ဇေတဝန်ပြန်သွားတယ်နော်မြတ်စွာဘုရားဆုံးမတဲ့ဒေသနာကတော့ဗါတယ်လေဒုံနိဂဟသလဟုနောယထာကမ္မနိပါတိနောစိတ်တသဓမ္မထောသာတုစိတ်တံဒန္တံဒုက္ခဝဟံသာရဝနှလုံးပြောပြောင်းသူတော်ကောင်းပေါင်းတို့ဒုံနိဂသနှိမ်နှင်းမှုရခက်ခဲစွာသောလဟုနောလင်းမြန်စွာပြေးသွား၍နေတတ်တဲ့ယထာကာမနိပါတိတော်ချခြင်းရာချရောက်ခြင်းရာရောက်တတ်တဲ့စိတ်တသစိတ်ကိုဓမ္မထောရင်ကြီးအောင်ဆုံးမနိုင်ကြမှသာဓုဒီဘဝချမ်းသာမယ်ဒုံနေကသလဟုနောယတကာမနိပါတိနောစိတ်တသဓမ္မထောသာဓုစိတ်တသစိတ်ကိုဓမ္မထောရင်ကြီးအောင်ဆုံးမနိုင်ကြမှသာဓုကောင်းမယ်သာဓုချမ်းသာမယ်ဓာတံရင်ကြီးအောင်ဆုံးမထားပြီးတဲ့စိတ်တံစိတ်သည်ရည်ကြီးအောင်ဆုံးမပြီးတဲ့စိတ်သည်ဒုက္ခဝဟံချမ်းသာဒုက္ခကိုဖြစ်စေလိမ့်မယ်ရဲ့လို့သာတလူနတ်တို့ဆရာဘုရားရှင်ကိုရောမြတ်သည်ဟောစာကရုဏာရှိရှုဟောပြတော်မူခဲ့ပါပေသတည်းရွှေပြည်ကဒကာဒကမတွေရွှေပြည်ကျောင်းတိုင်းနဲ့ရွှေပြည်သံဃာတော်များနဲ့မမြင်နိုင်မမြင်ရသောဘဝဟောင်းကဆွေဟောင်းမျိုးဟောင်းတပိဒကာရမအဟောင်းတွေလို့သဘောထားပြီးတော့သာသနာတော်ကျိုးမြော်ခဲ့ပြီးတော့ချစ်ချစ်ခင်ခင်ရင်းနှီးနှီးပြုစုစောင့်ရှောက်နိုင်ကြပါစေလို့တိုက်တွန်းဆုတောင်းပြီးတော့ဘုန်းကြီးတို့မာတိကမာတာသုတ်တံကိုအဆုံးသတ်ပါပြီ။အဲအလုံးအမြဝေရအခမ်းအနားပြီးကြရအောင်အလုံးလိုက်ဆိုကြအရှင်ဘုရားသဒ္ဒါသီလသာကပညာလေးပြသောတရားအညီအမျှထားရှိကြပါကုန်သောဘုရားတပည့်တော်တို့သည်သတ္တမသုံးပြဘုရားသာသနာတော်အရှိခံ၍တည်တတ်စေရန်ဤစိတ်တန်လျက်ဤနိဗ္ဗာန်မြော်မှန်းကတဉ္ဉံဝရိယဖြင့်ရှားဖွယ်စုဆောင်၍ရရှိထားသောပစ္စည်းတို့မှစွမ်းအားရှိသည်မြတ်ထုံနှုတ်ကြ၍နတ်ဗိမာန်အလားကြွားကြွားဝင်းဝင်းတင့်တယ်လှစွာနဂပြန်ဗိမာန်တော်ကြီးကိုတိဆောက်ကြ၍ဗုဒ္ဓသန္တကမြတ်စွာဘုရားဤပစ္စည်းတော်ဖြစ်ဖြင့်မြတ်စွာဘုရားအားလူဒန်းပါကုန်၏လူဒန်းပါကုန်၏ဗုဒ္ဓသန္တကဓမ္မဗိမာန်တော်ကိုစောင့်ရှောက်ဖို့ရန်ထိမ့်သိမ့်ဖို့ရန်အုပ်ချုပ်ဖို့ရန်စီမံဖို့ရန်ဂောပကအဖွဲအား
Anin Bagoi Ikamudi Bori Nyai Athavapa Pipa Sedadi Ikamu Kudo Pogo Donzedabo Chinli Gonda Nalubyama Badawa Bondo A Anyiyamya Wenga Bago I Toto Myaswa Badawa Dodi Ikamugo Chati Jaywe Amyaya Ywe Wanda Jadi Chanda Jadi Pipa Zedo Kudo